မောင်တော်မြို့နယ်တောင်ပိုင်းချိန်ခါလီပင်ကလေးကဲဆေးရွာအနောက်ဘက်မေယူတောင်ချေမြေကျင်းတစ်ခုထဲကနေလက်လုံမိုင်းခုနှစ်လုံးကိုလုံခြုံရေးတပ်ဖွဲ့ဝင်တွေသိမ်းဆည်းရမိခဲ့ကြောင်းသိရပါတယ်။စက်တဘာ23ရက်နေ့မွန်လွယ်ပိုင်းကမောင်တော်မြို့နယ်တောင်ပိုင်းချိန်ခါလီပင်ကလေးကဲဆေးရွာအနောက်ဘက်မေယူတောင်ချေမှာကောက်ရိုးပလတ်စတစ်နဲ့အုပ်ထားတဲ့မြေကျင်းထဲမှာပစ္စတင်ဖြစ်ပြုတ်လုထားတဲ့လက်လုံမိုင်းခုနှစ်လုံးအားတူးဖော်သိမ်းဆည်းရမိခဲ့တာဖြစ်ပါတယ်။လုံခြုံရေးပူးပေါင်းအဖွဲ့ဟာချိန်ခါလီပင်ကလေးကျေးရွာဘဝင်းကျင်တဝိုက်အားစက်တဘာ23ရက်နေ့နံနက်ပိုင်းကအစတင်ကတရားဥပဒေစိုးမိုးရေးလုပ်ငန်းများဆောင်ရွက်လျက်ရှိချိန်မှာမိုင်းများကိုတွေ့ရှိခဲ့ခြင်းဖြစ်တယ်လို့နေသားဆောင်ရဲတပ်ဖွဲ့ကသိရပါတယ်။သိမ်းဆည်းရမိတဲ့လက်လုံမိုင်းများနဲ့ပတ်သက်ပြီးအင်းဒီနယ်မြေရဲစခန်းမှာအမှုဖွင့်ဆောင်ရွက်လျက်ရှိတယ်လို့သိရပါတယ်။